မင်္ဂလာပါရှင်ဒီဇင်မာလ23ရက်တနင်္လာနေ့တွင်ရွှေရံကုန်းရဲ့လှုပ်ရှားရံကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဥစွာတင်ပြပေးမှာကတော့မင်္ဂလာတော်မျိုးနယ်မှာခီးတဲ့တင် YBS 43မှာခီးတဲ့တင် YBS 43တိမောက်ချင်းဖြစ်ပွားခဲ့ပါတယ်မနက်ကကျွန်တော်တို့ဘက်မှမိုးရွာတော့လမ်းကချော်နေတာစလစ်ဖြစ်ပြီးမှောက်သွားတယ်လို့ထင်ပါတယ်ကျွန်တော်သွားကြည့်တော့ကားပေါ်မှာဘယ်သူမှမတွေ့ရတော့ဘူးမှောက်နေတဲ့ကားကိုပဲတွေ့ရတယ်လို့မင်္ဂလာတော်မျိုးနယ်နေထိုင်သူကပြောကြားကြောင်းသိရပါတယ် YBS 43ဟာတိမောက်ခဲ့တဲ့အချိန်ကြောင့်ပျက်စီးမှုများဖြစ်ပေါ်ခဲ့ပြီးတာဝန်ရှိသူများကလမ်း
Limited, Changchun Sukhumu Draft Group, IMB and EASB Company Limited, Seras Lea Sega Sangye, Bubong Lemma Yetuwe Akanago, Dizemala Nasalia Yeni Tonaiga, Lotri Hotel Majimajang Tiaware. As well as Seras Lea Segane, but there be Asia Pacific CEO Ga. Seras Lea Segago, where you three and Nine, Akakam Piercebo, Asoyama Season Betare, Public Chat Station Ishibare. Aku Galari Maro, Yango Manli, Nebirone, Amyan Lanima, Chas Station Ishibare, Naine Mahopene, Battery Bawaga, Kilometer Liane, Nayalak Mountain Name, Naune Tema Yeta Anine, Panine Tesabi Ludabu Season Tavare, Kane Badabi, Currenti Bine Badabirole, Shine Amakanze Shire, Kilometer Anine, the thing where Ti Amakanze Shibare look Yazat Hazan Tiavare. Nasun Tibiame Dringaro, Christmas Key to Ayadi, Season Nene Dream Shibare. ตรีมเจซงูตินเสร็จไปไล่ไปရှင်คริสต์มาสคีทัวยาดีมาสะดงดีซีนุมยาติญญีเนี่ยด้วยปีรวินคีทัวลานจองซีซินตุมยาอนิเนอเซมเบชอมเมซวาဖြင့်ลานจองซีซินนายจองตีရပါတယ်အပန်းဖြစ်คีทัวသူအများစုမှာปีรวินရှိคีทัวကုမ္ပဏီများနဲ့ချိတ်ဆက်၍တွားလာမှုများပြီးคีทัวကုမ္ပဏီများအနေနဲ့စะดงดีซีนင်းဝမူဒီကခရီးစဉ်ဈေးကိုတွက်ချက်တောက်ခံမှုကြောင့်စီဈေးမြင့်တဲ့နေပါကคีทัวများအနေနဲ့ငွေကြေးကုန်ကြမှုပုံများနိုင်ကြောင်
ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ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 ့ရ
ဖြစ်ထုတ်ပြန်ထားပါတယ်။ဒါအပြင်လက်ကားစင်းနှုန်းမှာလည်း92ရွန်ဒလီတာလျှင်1855ကျပ် 95 ရွန်ဒလီတာလျှင်1958ကျပ် HSD 500 PPM ဒလီတာလျှင်1195ကျပ် HSD 50 PPM နဲ့ HSD 10 PPM တို့မှာဒလီတာလျှင်2168ကျပ်ဖြင့်ရောင်းချရန်တတ်မှတ်ထားခြင်းလည်းဖြစ်ပါတယ်။ပြည်တွင်းခီးသွားအများစုဟာခရစ်စမတ်ရုံပရက်မှာကမ်းခြေများဖြစ်ကြတဲ့ချောင်းသာ၊ငွေဆောင်၊ငပလီ၊ကိုရံကြီးကျွန်းအပါဝင်ပြည်ဦးလွင်ကလော့တောင်ကြီးအင်းလေပကံညောင်အစရှိတဲ့နေရာများနဲ့အခြားအထင်ကြီးရနေရာများသို့အပန်းပြေခီးသွားရမှုများများပြားနေပြီးရခိုင်နှစ်ကာလတူခီးသွားရသည့်ထက်ခီးသည့်ဝင်ရောက်မှုပုံမှုများပြားကြောင်းသိရပါဗျ။ရှေ့ရန်ကုန်ရဲ့လှလှရှားရန်ကုန်သတင်းများကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကျန်းမာရွှင်လန်းကြပါစေရှင်။